လိုင်နာယာမြို့နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ကဦးဆောင်ပြီးလိုင်နာယာမြို့နယ်အလဲရွာမှာရှိတဲ့မိဘသင်းဒုက္ခသည်တွေကိုဖေဖော်ဝါရီလ9ရက်နေ့ကတွားရောက်လှူဒန်းခဲ့ကြပါတယ်ဖွဲ့ချုပ်ဖွဲ့ဝင်တွေကမိဘဒုက္ခသည်တွေကိုစံသမင်းထုတ်ရေဘူးအဝိထယ်စတဲ့အတုံးဆောင်ပစ္စည်းတွေကိုတွားရောက်လှူဒန်းခဲ့ကြတာပါ။ဒါဒီလိုမျိုးဖွဲ့ချုပ်ပါ။တော့ကျွန်တော်ဒီတိုင်တာမျိုးနေအလေရာကြီးပေါ့နော်။မိဘဒုက္ခသည်တွေကိုကျွန်တော်တို့လာပြီးတော့လာရောက်လှူဒန်းတာပေါ့နော်။ဝစားနဲ့သမင်းထုတ်တွေ။ကျွန်တော်တို့အနေနဲ့ဝစားနဲ့သမင်းထုတ်တွေလှူတဲ့အခါမှာဒီဟာဒေသဆိုင်ရာအာဏာပိုင်တွေကသူတို့အက်ကမယ်ဆိုလို့ကျွန်တော်တို့ကလည်းကျွန်တော်တို့ပြည်သူလူထုတွေကိုမိဘပြည်သူတွေကိုတိုက်ရိုက်ရောက်စေခြင်းနဲ့ဒုက္ခသည်တွေကိုတိုက်ရိုက်ရောက်စေခြင်းနဲ့အတွက်ကျွန်တော်တို့တိုက်ရိုက်လာပြီးလာရောက်လှူဒန်းတာဖြစ်ပါတယ်။ဒီမီလောင်ကျွမ်းမှုဟာဖေဖော်ဝါရီလ6ရက်နေ့ကဝသားတုတ်တို့ဆိုင်ကဇေယောင်းဝမီမွေးရကနေစတင်မီလောင်ကျွမ်းခဲ့တာလို့သိရှိရပြီးအင်ဂျီ350ခန့်မီကူးဆက်လောင်ကျွမ်းခံခဲ့ရကလူတစ်ထောင်ကျော်လောက်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။ဟုတ်ဗနေရောက်လဲဝင်းယူတော့ဝင်းရောက်ဟုတ်နော်လေယောင်မှာရှိတဲ့အိမ်တွေကဆက်ရုံလုံးသမားအများစုနေထိုင်ကြတဲ့ဒနီမိုးထင်ရန်ကတဲအိမ်များစုဖြစ်ပြီးမီးကူးစက်ဖို့လုံမြန်ဆန်လုံးတာကြောင့်အခုလို့ဆုံးရှုံးမှုများခဲ့တာပါအခုကမိဘသင်းပြည်သူတွေကိုလိုင်သာယာမြို့နယ်လေယောင်မှာရှိတဲ့မိဘမဲပရာဟိတအောင်စရာမင်းဖုန်ကြီးเจ้าမှာခဏခဏထားရှိထားတယ်လို့သိရှိရပါတယ်ခင်ဗျာ